public မှာပေါ့နော်ကိုဗီဒီယိုတွေပါတင်တဲ့ခါစာတွေပါတင်တဲ့ခါမှာဒါမျိုးတွေကကြုံရတာပဲနော်ကြုံရတာပဲနော် attention ကျန်းစာနဲ့ attention ရှာမနေနဲ့ပေါ့နော်ကျန်းစာနဲ့ကျန်းစာကိုတုံးပြီးတော့မှာပေါ့နော် attention မရှာနဲ့ဆိုကျွန်တော်ကျန်းစာကိုတုံးကျွန်တော်ကြက်စဉ်းစားပါတယ်အားဆိုလူတွေရဲ့အမြင်တွေပေါ့နော်လူတွေရဲ့အမြင်တွေပြန်စင်ကလုံးဘာကြီးကြားတယ်မသိဘူးအတန်တွေကလည်းအဲ့တော့ကျွန်တော်ကပြန်ဖြေလိုက်တယ်ကျွန်တော်မရှာလာဘူးလို့ကိုယုံကြည်တယ်တဲ့ကျွန်တော်ကအာမင်ထူးယုံကျန်းစာမျိုးမတင်တတ်လို့ပါအထင်မှားမိစိန်နဲ့ခွန်းလို့ပါပြောမယ်ဆိုရင်ကျွန်တော်ဟုတ်တယ်ကျွန်တော်ကလေကျွန်တော်မှအာမင်အရန်များပြီးတော့အာမင်အရန်လာထူးတဲ့ကျန်းစာမျိုးတိတ်မတင်ဘူးတင်ကြလည်းမလို့ပါနော်ဘာလို့လဲဆိုတော့အာမင်အများကြီးထူးပြီးတော့မှဘာကြောင့်အာမင်ထူးတယ်ဆိုတဲ့အရာကိုပေါ့နော်ဘာကြောင့်အာမင်ထူးတယ်ဆိုတဲ့အရာကိုကျွန်တော်ကသိတယ်လူတွေကရယူလူစိတ်တွေနဲ့လောဘတွေနဲ့အာမင်ထူးတာပါဒီကနေ့ပေးဆက်ချင်းတွေအနစ်နာခံရမယ့်အပိုင်းဒီမှာအာမင်ထူးတာအင်မတန်စားတယ်နော်အင်မတန်စားတယ်အဲ့တော့ခရိယန်တွေဖြစ်ပြီးတော့မှဒီဗာလဲဒီရွာကလေးတွေလဲတဖြောလေးမစုံနဲ့အဲ့လိုအားရှိသေးတယ်အဲ့ဒါလူတွေမှရင်ဒီနေ့တစ်ချိန်မှာအေကံမောက်ချတည်ရမယ်အမေအမင်္ဂလာတခြင်းတော့နော်တချို့ခရိယန်တွေလောက်တည်တယ်ပြောချင်တာပါလဲဆိုတော့ကျွန်တော်ဒီသားမှာသူတို့ကိုကောင်းကြီးမင်္ဂလာနဲ့ပတ်သက်လို့ဟုတ်လားပြောပြီးမင်းကောင်းကြီးရမယ်လို့ဟုတ်လားမင်းဘုရားသခင်ကောင်းကြီးပေးမယ်လို့ဆိုရင်အမလီထူလိုက်တဲ့အာမင်ကွာရေးဆက်ပဲတလားဟုတ်ပြီနော်မင်းဘုရားသခင်ကြီးမားစွာသုံးမယ်လို့ဆိုထူလိုက်ကြီးမားစွာသုံးမယ်ဆိုတဲ့စကားလုံးကကြောက်ဖို့ကောင်းတယ်နော်ကျမ်းစာထဲမှာကြီးမားစွာသုံးတဲ့သူတွေသွားကြည့်လိုက်ဘလို့သုံးလဲသွားကြည့်လိုက်ခင်ဗျားတို့ဟုတ်ပြီနော်မသိဘဲနဲ့ရန်တန်အာမင်ထူတာကျမ်းစာထဲမှာလေကြီးမားစွာသုံးတာဒီနေ့ခန္ဓာထဲဝါစွာနဲ့ကျွန်တော်တို့တရားဟောတတိခံရတဲ့ပုံကိုယ်ကြီးအကြောင်းခင်ဗျားတို့ကြည့်လိုက်ဟုတ်ပြီနော်ဘလို့အဆုံးသက်သွားလဲဆိုတာကြည့်လိုက်စွတ်အာမင်မထူကြနဲ့ဟုတ်ပြီနော်ခင်ဗျားတို့တတိထားအဲကြောင့်ကျွန်တော်တို့ကပြောချင်တာလीနော်အာမင်ဆိုတော့ဝန်ခံရမယ်ပေါ့ကွာဟုတ်တယ်လားအမလီဝမ်းသာလိုက်တာဟာလားကောင်းကြီးပေးမယ်တကယ်လည်းအတွင်းထဲထိပေးဆက်ခံရမယ်ပေးဆက်မယ်ဟာလေကြောင့်မလုပ်တော့ထူတော့နော်အဲ့ဒါနော်ကျွန်တော်မှဥစားအောက်မှာတော့တွားရေးထားလိမ့်သည်ကျွန်တော်ပြောချင်တာကဒီနေ့ကျွန်တော်ကတကယ် attention ရှာပြီးတော့မှကိုလည်းပြန်ပြီးတာပေါ့အဲ့တော့တင်နိုင်ဦးမင်း attention ရှာပြီးတော့မင်းလာပြောနေပြီလားမင်း attention ရှာပြီးတော့လုပ်နေတာလားပေါ့နော်ဟုတ်တယ်ကျွန်တော်ရဲ့ post တွေအောက်မှာကြည့်လိုက်အာမင်ဆိုတော့မရှိတော့ရှာတယ်အားကြောင့်ကျွန်တော်ကိုနိုင်ကိုကလိုက်ပြီးအာမင်လိုက်မထူဟုတ်ပြီနော်အာမင်ကိုအတင်းအဓမ္မကြီးလိုက်ထူတဲ့အမျိုးမဟုတ်ဟုတ်ပြီနော်အဲ့အခန်းစားချက်မျိုးလည်းမရှိအာမင်ထူတိုင်းရမယ်ဆိုတဲ့စကားလုံးကိုကျွန်တော်လုံးဝလက်မခံဘူးနော်အာမင်ထူလို့ရမှာတော့ကျွန်တော်ကသိတယ်ဘာလို့လဲဆိုတော့ကေတင်ချင်းကိုတော့ကျွန်တော်လုံးဝလက်ခံထားတယ်နော်ကျန်တဲ့ဟာတွေတော့အာမင်ထူဝင်ခံနိုင်ရမယ်ဆိုတာကျွန်တော်မယုံဘူးတရားရဂိုင်လုံးယုံကြည်ချက်ကြီးတွေမျှော်လင့်ခြင်းကြီးတွေနဲ့အာမင်ထူနေတာမဟုတ်တာတော့ကျင်းတည်တယ်အဲ့ဒါကိုတော့နားလဲကျွန်တော်နားလဲအဲ့တော့ကျွန်တော်တင်မှာပါလေအာမင်1000 2000တို့100 200တို့ကျွန်တော်စိတ်ဝင်စားဘူးကျွန်တော်တုံ့ပြန်တာအေးမဝကျန်းစာနဲ့ attention မရှာနေတဲ့ဆိုတဲ့စကားလုံးပိုစိတ်ဝင်စားတယ်အဲ့တော့ပြန်တုံ့ပြန်တာကိုကျွန်တော်စိတ်ဝင်စားတယ်အဲ့တော့ကျွန်တော်ကပါလေဘယ်လိုပဲတုံ့ပြန်ပေါ့နော်တုံ့ပြန်တဲ့အပေါ်မှာမူတည်ပြီးတော့မှကျွန်တော်ပြန်ပြီးတော့မှကျွန်တော် reaction ပြန်တာပေါ့နော်reaction action တွေပြန်ယူတာပေါ့အဲ့ဒါမျိုးပါပဲနော်အခုတေချာတာတော့ကျွန်တော်ဒီဘယ်တော့မှကျန်းစာကိုတုံးပြီးတော့မှ attention ရှာတဲ့အဲမှာတော့ကျွန်တော်မပါဘူးလို့ကျွန်တော်ယုံတယ်ဖခင်ကလည်းယုံပါပါ okay နော်ဒါ